ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့အခုလ16ရက်နေ့မှာရန်ကုန်မြို့မှာစတင်ပြောင်းလဲပြေးဆွဲတော့မယ့်အများပိုင်းဘတ်စကားစနစ်ပေါ့နော်ဟုတ်ပဒီါမှာဆိုလို့ရှိရင်အခက်အခဲတွေကြုံတွေ့နေရမှာနဲ့ပတ်သက်ပြီးတော့ကြောက်နေတဲ့သူတွေအတွက်ကိုမကြောက်ပါနဲ့လို့ပြောခြင်းနဲ့သတင်းလေးအကြောင်းအရာတစ်ခုပေါ့ဒါကဘာလဲဆိုလို့ရှိရင်တော့ဘတ်စကားစနစ်တက်ပြောင်းလဲချိန်နေမှာမှတ်တိုင်နေမှာစေနာရှင်ကူညီတဲ့သူတွေရှိနေမယ်ဆိုတဲ့အကြောင်းအရာပေါ့ကိုယ့်အခက်အခဲတွေဒီမှာမေးမြန်းနိုင်မယ်နော်ဟုတ်ပါတယ်ခင်ဗျဒီတော့ရန်ကုန်မြို့ရဲ့ဒီဘတ်စကားစနစ်တက်စတင်တက်ဝင်တော့မယ်ပေါ့နော်ဇန်နဝါရီလ16ရက်နေ့မှာခီးတယ်တွေအခက်မတွေ့စေဖို့အတွက်ကိုလွှတ်တော်ကိုယ်စားလှယ်တွေဥဆောင်ပြီးရင်လန်းကျောင်းနဲ့ရင်လန်းတစ်တွေရင်လန်းကျောင်းအစ်တွေပေါ့နော်ရင်လိုင်းအစ်တွေအကြောင်းကိုရှင်းပြပေးမယ်စေနာရှင်လိုအပ်ပေးတွေသူတို့တွေကရန်ကုန်ရဲ့မှတ်တမ်းတိုင်းမှာရှိနေကြမယ်ဆိုပြီးတော့သိရပါတယ်ခင်ဗျဟုတ်ပါတယ်ကိုသူတို့ကလည်းဒီတူညီတဲ့ဝတ်စုံတွေပေါ့နော်ဒါတွေဝတ်ထားမယ်ပြီးတော့အလက်ပတ်အပြာတွေနဲ့တက်ဆင်ထားပြီးတော့ရန်ကုန်ရဲ့ဒီမှတ်တမ်း2000လောက်မှာရုံးစင်းရုံးသက်ချိန်ပေါ့နော်ဒီအချိန်တွေခွဲပြီးတော့တည်ရှိနေမှာပါဒီစနစ်သက်မှာဆိုရင်အခက်အခဲရှိလာနိုင်တဲ့အတွက်ခီးသွားတဲ့အတွက်သွားလာရမယ့်ရင်လန်းကျောင်းတွေစီးရမယ့်ကားတွေကုန်ကျောင်းငွေတွေဒါတွေကိုဆိုရင်တစ်ပတ်လောက်အထိပေါ့နော်ဒီလိုမျိုးတို့တွေကကူညီပြီးတော့ရှင်းပြပေးသွားမှာပါစနစ်သက်ကိုအသားမကျတဲ့အချိန်အတွင်းမှာဆိုရင်တော့တိုင်းအစိုးရကလည်းဒီအစီအစဉ်ကိုစီစဉ်ပေးထားတာဖြစ်ပြီးအခုခါမှာတော့သက်ဆိုင်ရာမြို့နယ်ရဲ့လွှတ်တော်ကိုယ်စားလှယ်တွေဦးဆောင်ပြီးဒီအစီအစဉ်အတွက်လူစုဆောင်မှုတွေကိုလည်းပြုလုပ်နေပြီးဖြစ်တယ်လို့သိရပါတယ်ရှင်ဒါရုံနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဒေသကြီးလှိုင်မြို့နယ်မဲဆန္ဒနယ်အမှတ်1ကတိုင်းလွှတ်တော်ကိုယ်စားလှယ်ရဲ့ပြောကြားမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်မှတ်တိုင်ကအခုရန်ကုန်မှာ2000ကျော်ရှိတယ်ပြောတော့ဒီ2000ကျော်သလုံးပါပေါ့နော်ဒါမြို့နယ်လိုက်စီစဉ်ရမယ်အခုကတော့လွတ်တော်ကိုယ်စားလှယ်တွေကနေပြီးတော့အခုခေါ်ပေးမယ်နော်ဗောလန်တီးယားကိုခေါ်ပေးမယ်ခေါ်ပေးပြီးအဲ့ဗောလန်တီးယားတွေကိုဟိုခုနပြောတဲ့ facility ပေးမယ်ပေးပြီးတော့ဒါတွေရှင်းပြဖို့ကိုဒါပေမဲ့ကိုကတော့တောင်းမယ်ဗောလန်တီးယားဖြစ်တဲ့အတွက်ကိုယ်စီတော့ကိုစားပါနော်တို့ကလည်းဘတ်ဂျက်မရှိဘူးတို့ကလည်းဘတ်ဂျက်မရှိတော့ဒါတွေစီစဉ်လို့ပါဟုတ်ကဲ့ပါဒါကတော့ကုလ16ရက်နေ့မှာစတင်ပြောင်းလဲပြေးဆွဲသွားမယ့်ဘတ်စကားစနစ်တင်တဲ့ပတ်သက်ပြီးတော့ဒီမှာအခက်အခဲတွေရှိလာလို့ရှိရင်ကူညီပေးဖို့အတွက် volunteer တွေခေါ်တဲ့ဟာနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်တူဦးအနေနဲ့သုံးသက်ပြောဆိုသွားခဲ့တာပေါ့ခုနကသူ့ရဲ့ပြောဆိုသွားတဲ့ထက်မှလည်းပါတယ်ပေါ့နော်လွှတ်တော်ကိုယ်စားလှယ်ရဲ့ကိုယ်စားလှယ်တွေကနေဦးဆောင်ပြီးခေါ်သွားတယ်ဆိုတဲ့အခါကျတော့တကယ်လို့အဲ့ဒီမှာ volunteer အနေနဲ့ကူညီခြင်းတဲ့သူတွေပေါ့သူတို့အနေနဲ့ဆိုလို့ရှိရင်လွှတ်တော်ကိုယ်စားလှယ်ကိုဆက်သွင်းနိုင်မှလည်းဖြစ်တယ်ပေါ့နော်ဒီမှာဆိုရင်ဒီရပိုင်းအတွင်းစတင်မဲ့ဒီဘတ်စကားစနစ်တက်ပါဆိုရင်တချို့ဆိုဒါဆိုရင်နေရာလေးရှိရလေဘတ်စကားမှတ်တိုင်တွေရောပြောင်းမလားဆိုတဲ့ဟာဒီဘတ်စကားမှတ်တိုင်တွေကတော့ပြောင်းလဲသွားခြင်းမရှိဘူးဆိုပြီးတော့လည်းပဲသိရတယ်။လက်ရှိဒီရန်ကုန်မှာလည်းပဲဒီဘတ်စကားမှတ်တိုင်အနေနဲ့က2000လောက်ရှိတယ်ပေါ့။ဒီရန်လန်းကျောင်းအစ်တွေအတွက်ကိုဆိုရင်ဘတ်စကားမှတ်တိုင်ဒီထဲမှာ250လောက်ကိုဒီအမြန်ဆုံးအစ်စ်နှစ်တင်နိုင်ဖို့အတွက်ကိုလည်းပဲလှုပ်ဆောင်နေပြီဆိုပြီးတော့လည်းပဲသိရတယ်။ဒါနဲ့ပတ်သက်ပြီးတော့တင်နိုင်လည်းပဲခေါ်ဝါဖို့ရှိတယ်ဆိုပြီးတော့လည်းပဲသိရတယ်။ဒါတွေအပြင်ကိုဒီနောက်ပိုင်းပေါ့နော်3လကျော်ဝါလို့ရှိရင်လည်းပဲရှင်တိုင်းအားလုံးမှာကက်စနစ်နဲ့စတင်နိုင်ဖို့အတွက်ကိုလည်းပဲလှုပ်ဆောင်နေတယ်ဆိုပြီးတော့လည်းပဲဒါသိရပါတယ်။အခုလ16ရက်နေ့စတင်ပြီးပြေးဆွဲတဲ့အချိန်မှာတော့ဒါရင်မောင်းရောရှင်နှောင်းလိုက်ကောနှစ်ယောက်စလုံးပါမယ်။ဒီရက်နောက်ပိုင်း3လရောက်သွားပြီဆိုလို့ရှိရင်တော့ကက်စနစ်နဲ့ဒါပြောင်းလဲသွားမယ့်စနစ်ပေါ့နော်။အခုလက်ရှိမှာဆိုလို့ရှိရင်တော့ဒီစနစ်နဲ့ပတ်သက်ပြီးတော့အတိပေးမှုအချိန်အားနဲ့အတွက်ကြောင့်မို့လို့အစာပိုင်းမှာအခက်အခဲတချို့ရှိနိုင်ပြီးတော့ပြည်သူတွေရဲ့တင်ပြမှုပေါ်မူတည်ပြီးအစိုးရအဖွဲ့အနေနဲ့လည်းပဲရင်လန်းကျောင်းအစ်စ်တွေဒါတိုးချက်စဉ်းစားပေးဖို့ရှိနေတယ်ဆိုပြီးတော့လည်းပဲလွှတ်တော်အမတ်တွေကနေပြောဆိုထားမှုတွေရှိပါတယ်။ဆက်လက်ပြီးတော့လည်းပဲဒီလွှတ်တော်ကိုယ်စားလှယ်အချို့ရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ဝင်ကြီးတော့မန်းတော့ပန်းနေတာမျိုးလည်းပြောသွားပါလေဒါပထမအဆင့်အနေနဲ့တို့ဒါပြောင်းနေပြောင်းတဲ့အခါမှာတစ်ဖက်ကကိုယ်လည်းရဲ့ဝေဖန်မှုတွေနော်ဒီရဲ့ဝေဖန်မှုတွေ feedback တွေနော်ပြီးတဲ့အခါမှာဒီပညာရှင်တွေရဲ့ဒါနားလည်တဲ့ကြတဲ့သူတွေရဲ့ဝေဖန်မှုတွေကိုဒါထောက်ရှုခြင်းထောက်ရှုပြီးတော့မှဒီအောင်ပို့ပြီးတော့ကောင်းမွန်အောင်မောမှန်သွားမယ်ဆိုတဲ့အနေအထားမျိုးလည်းပြောပါတယ်နောက်ပြီးတော့ဒီစနစ်ကိုပြောင်းပြီးတဲ့အခါမှာနောက်ပိုင်းတွေမှာဒီရှင်တွေပြောင်းတာနောက်ပြီးတော့ဒီကားမှတ်တိုင်တွေပြောင်းတဲ့ကိစ္စတွေလည်းတစ်ပြေးနဲ့ဆက်ဆက်ပြီးတော့တော့ volunteer တွေကိုကျွန်တော်ဘယ်လောက်အင်အားသုံးမလဲကားမတိုင်မှာတယောက်ထားတာနှစ်ယောက်ထားမှာဒါပြင်တို့အတွက်လိုအပ်တဲ့ဟိုမှာလမ်းညွှန်စာအုပ်တွေပေးထားမှာနောက်ဒီချက်တွေပေးထားမှာကြောက်ဟိုကားရှိရတာခက်ခဲရှိနေတယ်လို့တို့ကနေဂျုံးရဲ့အကြောင်းကိုသူပြောပါလိမ့်မယ်ဟုတ်ကဲ့ပါဒါကတော့အခုလ16ရက်နေ့ပေါ့နော်ဒီဘတ်စကားစနစ်တက်စတင်ပြေးဆွဲနေနေရာမှာဆိုရင်မှတ်တိုင်နေမှာ volunteer တွေထားရှိသွားမဲ့အစီအစဉ်အကြောင်းအရာတွေနဲ့စနစ်တက်စတင်ပြောင်းလဲတဲ့အချိန်မှာဆိုရင်တော့ခက်ခဲချိုးချိနိုင်အကြောင်းအရာတွေပဲဒါလှုပ်တော့ကိုယ်စလဲအချို့သုံးသက်ပြောဆိုသွားခဲ့တာပေါ့ဒီစနစ်တက်တစ်ခုပေါ့နော်ဘတ်စကားစနစ်တက်ကိုဒီလိုမျိုးစတင်ပြောင်းလဲမယ်ဆိုတဲ့အခါကျတော့ဒါတော်တော်များများတော့အခက်ခဲတွေလည်းပဲရှိနိုင်တယ်ပေါ့ဒါပေမဲ့ဒီအခက်ခဲတွေကလည်းပဲအကုန်လုံးပူးပေါင်းပြီးတော့ဖြေရှင်းရမယ့်ပြဿနာအကြောင်းအရာရဲ့တစ်ခုပေါ့နော်အခုဆိုရင်ဒါ volunteer တွေထားဖို့အတွက်ကိုစီစဉ်နေတယ်ပေါ့ဒီဘတ်စကားစနစ်ပြောင်းလဲတဲ့အခါမှာဆိုလို့ရှိရင်လည်းပဲကုမ္ပဏီ၈ခုကနေပြီးအများပိုင်းကုမ္ပဏီ၈ခုကနေပြီးတော့ရင်လိုင်းပေါင်း60လောက်နဲ့ဒါပြည့်စုံပေးသွားမယ်ဒီရင်လိုင်းတွေမှာဆိုလို့ရှိရင်လည်းဒါကာလာတွေခွဲပြီးတော့သတ်မှတ်ထားမှာပေါ့နော်ဒီမျိုးပက်လိုင်းတွေမျိုးပက်လိုင်းတွေဆိုလို့ရှိရင်ဒါညိုရောင်တွေပေါ့နော်နောက်တစ်ခုကကြည်ရန်ကုန်ရှေ့ပိုင်းခရိုင်အခြေပြုလိုင်းတွေဆိုလို့ရှိရင်အနီရောင်တွေတောင်ပိုင်းခရိုင်အခြေပြုလိုင်းတွေဆိုလို့ရှိရင်ခရိုင်ရောင်နဲ့မြောက်ပိုင်းခရိုင်အခြေပြုလိုင်းတွေဆိုလို့ရှိရင်ဒါအပြာရောင်တွေပေါ့နောက်တစ်ခုကဒီပင်မလန်းတွေနဲ့ဒီချိတ်ဆက်ပြီးတော့
ဖြည့်ဆက်မဲ့ပြည့်ဆွဲမဲ့ကားတွေပေါ့ဒီကားတွေဆိုလို့ရှိရင်အစိမ်းရောင်နေဒီလိုမျိုးတွေကာလာတွေတက်မှတ်ပြီးတော့လည်းပဲဒါပြည့်ဆွဲသွားမှလည်းပဲဖြစ်တယ်ပေါ့နော်ဟုတ်ပါတယ်ကိုဒါတွေပြင်ဆင်လဲဒီ bus car snack ကိုပြောင်းလဲမဲ့ဇန်နဝါရီလ16ရက်နေ့မတိုင်ခင်မှာဒီဇန်နဝါရီလ14ရက်နေ့နဲ့15ရက်နေ့တွေမှာဆိုရင်မြို့နယ်အလိုက်ပေါ့နော်လှတ်တော်ကိုယ်စားလှယ်တွေကဥဆောင်ပြီးတော့အစ်စ်ပြောင်းလဲမဲ့ bus car snack နဲ့ပတ်သက်တဲ့အကြောင်းပေါ့နော်ဒါတွေနဲ့ပြုတ်လွတ်ထားတဲ့လက်ကမ်းစာဆောင်တွေကိုလည်း live ဝင်မယ်ဆိုတဲ့အကြောင်းတွေလည်းရှိပါတယ်ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းဝန်ကြီးချုပ်နဲ့တိုင်းလှတ်တော်အမတ်တွေအနေနဲ့ဇန်နဝါရီလ17ရက်နေ့မှာထပ်မံတွေ့ဆုံပြီးဆွေးနွေးသွားဦးမှာဖြစ်တယ်လို့လည်းသိရပါတယ်ရှင့်